ကဲဒီနေ့တရားတော်ရှင်းဆက်ရမယ်နော်မဇ္ဈိမမညာကခေါ်ခဲ့ပြီးတဲ့တရားအကြောင်းနည်းနည်းပြန်ပြောကြရအောင်နော်ဓာကြီးလေးဘက်ကဥဒေပြီးယုတ်တရားတွေကိုသိသိပုံနဲ့ပြောပြပြီနော်အဲ့ဒီလိုယုတ်တရားတွေကိုသိသိတာကိုရူပပရိက္ခဉာဏ်လို့ခေါ်ပါတယ်ပရမဇ္ဈာအနာဘာနာပရမဇ္ဈာဉာဏ်တရားတွေကိုသိသိပုံကိုလည်းပြောပြပြီဒါကတော့အရူပပရိက္ခဉာဏ်ခေါ်ပါတယ်။နံတရားတွေကိုသိသိတာကိုအရူပပရိက္ခဉာဏ်လို့ခေါ်တယ်။ဒီပရမဇ္ဈာဏတရားလောက်ကိုသိသိရုံနဲ့ဝိပဿနာပိုင်းမှာလုံလောက်ပလားဆိုတော့မလုံလောက်ပါဘူးနော်။မလုံလောက်ပေမဲ့လို့ကျွင်းကြံနေသေးတဲ့ဇာဏံတရားတွေကိုပဲဆက်လက်ပြီးတော့မိမိတို့ရရှိထားတာသိသိရမှာဖြစ်တယ်။ဒီလောက်တင်လာဆိုတော့လည်းမကသေးဘူး။ကာမဝဆရဏံတရားတွေကိုလည်းသိစီရမှာဖြစ်တော့ကာမဝဆရဏံတရားတွေမှာယူပယံကိုသိလိုက်တဲ့သကုဒ္ဒရာဝိတိမနောဒ္ဒရာဝိတိအတန်တတယံကိုသိနေတဲ့သကုသောဒ္ဒရာဝိတိမနောဒ္ဒရာဝိတိအနခန္ဓာယံကိုသိနေတဲ့ခန္ဓာဒ္ဒရာဝိတိမနောဒ္ဒရာဝိတိအယတာရတယံကိုသိနေတဲ့ဈိဝဒ္ဒရာဝိတိမနောဒ္ဒရာဝိတိအတွေ့ဘုဒ္ဓဘာယုံကိုသိနေတဲ့ကာယဒွါရဝိသိမနောဒွါရဝိသိဓမ္မသဘောအမျိုးမျိုးတွေပေါ့နော်အဲ့ဒီဓမ္မသဘောအမျိုးမျိုးတွေကိုထိုးထွင်းသိနေတဲ့မနောဒွါရဝိသိပေါင်းလိုက်တော့ကာမဆရဇောဝိသိက6မျိုးရှိတယ်နော်တစ်မျိုးတစ်မျိုးမှလည်းသကုဒွါရဝိသိမှလည်းကုသိုလ်ဇောဝိသိအကုသိုလ်ဇောဝိသိသောတဒွါရဝိဓိစတဲ့ဉာဏ်နဲ့ဝိဓိတွေမှာလဲကုသိုလ်ဇောဝိဓိအကုသိုလ်ဇောဝိဓိအဲ့ဒါအကုန်သိသိရမှာဖြစ်တယ်နော်အဲ့ဒီတော့သိသိလိုက်တဲ့အမိမညာကဇာဏံတရား30နဲ့၄လုံးကိုသိသိပုံပြောခဲ့ပြီးပြီနော်အဲ့ဒီဇာဏံတရား34လုံးထဲမှာဝေဒနာမပါဘူးလားပါတယ်ဝေဒနာကဝေဒနေခန္ဓာသိညာစတိတိကလေးလည်းပါတယ်အဲ့ဒီသိညာကသိညာခန္ဓာဉာဏ်စတိတိ30နဲ့တစ်လုံးကသင်္ခါရခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာဆိုပြီးတော့ဇန်စိတ်ရဲ့ခန္ဓာတစ်ခုတစ်ခုမှာနံခန္ဓာဘယ်နှပါးဖြစ်သွားလဲနံခန္ဓာ၄ပါးနော်ယုတ်တရားတွေကရူပခန္ဓာနံတရားတွေကနံခန္ဓာ၄ပါးပေါင်းလိုက်တော့ခန္ဓာဘယ်နှပါးဖြစ်လဲခန္ဓာ၅ပါးဇန်စိတ်ရဲ့ခန္ဓာအတိုင်းစိတ်ရဲ့ခန္ဓာအတိုင်းမှာခန္ဓာ၅ပါးရှိဇန်စိတ်တင်လားဆိုတော့မကတိဘူးကုသိုလ်ဇောဝိတိပဲဖြစ်ဖြစ်အကုသိုလ်ဇောဝိတိပဲဖြစ်ဖြစ်ဘယ်ဝိတိစိတ်အစင်မှမဆိုးစိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းမှာပုံစံတူခန္ဓာ၅ပါးပဲရှိကြပါတယ်နော်အဲ့ဒီခန္ဓာ၅ပါးတွေကသစ္စာဒေသနာရောနိယဘာသစ္စာလဲဒုက္ခသစ္စာတရားအဲ့ဒီဒုက္ခသစ္စာတရားတွေကိုဒုက္ခသစ္စာမှန်သိအောင်ယောဂဝဆရာပုဂ္ဂိုလ်ကရှုရမှာဖြစ်တယ်နော်အဲ့တော့ဒီဘက်မှာနံပါတ်1ယုတ်ကိုသိသိချင်းဉာဏ်ဖြင့်ပိုင်းခြားယူခြင်းရူပပရိက္ခဉာဏ်နံတရားတွေကိုပိုင်းခြားယူဉာဏ်ဖြင့်ပိုင်းခြားယူခြင်းသိသိချင်းနာမပရိက္ခအရူပပရိက္ခဉာဏ်ယုတ်နံကိုပူတွဲသိသိချင်းရူပပရိက္ခဉာဏ်ယုတ်နံကိုပိုင်းခြားမှတ်သားခြင်းနာမရူပဝဝဋ္ဌာဏဉာဏ်ဆိုပြီးတော့ဉာဏ်ဘယ်နှမျိုးရှိလဲ၄မျိုးနော်အဲ့ဒီ၄မျိုးလုံးကိုဒီမှာပြည့်ညရမှာဖြစ်တယ်အဲ့တော့ယုတ်တွေကိုသိသိပြီးပြီနာတွေကိုလည်းသိသိပြီးပြီဆိုရင်ယုတ်နံကိုပူတွဲပြီးတော့တစ်ခါပြန်ပြီးသိသိရတယ်အဲ့ဒီသိသိပုံဤစနစ်ကိုအထက်ကရာဆရာတော်ကဘယ်လိုရှင်းထားလဲသောဤမေဖတ်တံပိစမကဂိဏိတိဓာတိဥပဒါရင်တော်ဝုထုံနိတိဓာတိပသနာတိသောထုယောဂဝသရယံတော်သည်ဤမေဖတ်တံပိစမကတရားဤမေဖတ်တံပိစမကဓမ္မဤဖတ်တံပိစမကတရား၅ပါးတို့သည်ကိဉ္အဘေကိုနိတယအမိပြု၍ဩမေဇန္တိဖြစ်ပေါ်၍နေကြလေကုန်သည်ဤတိဤသောလျှင်ဥပါဒရင်တော့ဉာဏ်ဖြင့်စုစမ်းစဉ်းကျင်လက်သည်ရှိသောဝုထုံဝုထုယောကောနိတယအမိပြု၍ဝုထုံဝုထုယောကောနိတိတာတိအမိပြု၍ဖြစ်ပေါ်နေကြကုန်၏ဟု၍ပါဇာနာတိကွက်ကွက်ပြပြသည်ဖတ်တာပိစမကဆိုရညာကရှင်းခဲ့ပြီးပြီဖတ်တာလေ၅ခုမြောက်ရှိတဲ့တရား၅ခုတရား၅လုံးနေဟုတ်သလားမဟုတ်ပါဘူးเนาะရှင်းမဲ့စိတ်ကလေးတွေအကုန်လုံးရှုရမှာဖြစ်တယ်အဲ့ဒီဖတ်တာပိစမကဥဆောင်နေတဲ့ဒီနန္တရားတွေဟာဘာကိုမှီဖြစ်နေတယ်လဲဆိုတာကိုလိုက်ပြီးတော့စူးစမ်းဆင်ခြင်ကြည့်တယ်เนาะ
อิเมภัตตาปิสมกะธรรมอิภัตตาปิสมกะติยางัพพะโทติกิงเบโกนิทายะอมีปิเวกิงนิทายกิงเบโกนิทิฏฐิมีเวผิดจะกองตะนิอิติอิโตឧបทานันตัญญังภิสุสะสัญญะละติสิโตวุฑฺโธนิทิฏฐิวุฑฺโธยโกมีเวผิดบ่อนิจะกองอิหุเวปัสสนาติกวะกะปะปะติอิวุฑฺโธยโกมีผิดนิเรสระตวติเรวุฑฺโธสระภะละ ยันตนายะหุตังอิติสสะเมวิญญาณังอิทัตติตังอิทัปปริภัตตันติยันยินวุฑฺโธยโกตันตายะอิเวโรมุ่ยอิติสสะเมวิญญาณังอิทัตติตังอิทัปปริภัตตันติอิติสสะเมวิญญาณังอิทัตติตังอิทัปปริภัตตันหุเยองค์ธรรมยัสสะพะยะฮ้อจะโรมุอัปปะเวอิมะเมญญะผละทุฏฐันติกะนิเกตัมมะยะผละทุฏฐันเน โอ้มิสิมะนิเกมหาตกุโลทาอิตุฏฐันโตมามัสสะพะยะฮ้อทาระเนาะบาเปาะระแลเมงาอิอิติสสะวิญญาณังอิเวญญินติกะอิทะอิวุฑฺโธยุ่นะติฏฺฐํมีเวภิอิอิทะอิวุฑฺโธยุ่นะปฏิภาตํสัสสะหิเวผิดบ่เนอิอิติอิโตเลยปะกะวะธรรมยัสสะพะยะติอุตฺตํฮ้อจะโรมุอัปปะเวอิทีวุฑฺโธยุ่นะโกมีตวยมีผิดบ่เนเรสระโกมัสสะพะยะโกโรไรกะแลฮ้อจะทาระเน ถ้าไม่ดีวุฒุสระกะบาเลลุติบ่มะลุล่ะวุฒุนามกระสะกายะวุฒุนามวุฒุมีติกะกระสะกายะกระสะกายะทีวุฒุวุฒุสระกระสะกายะก็เจอละบาเลกระสะกายะโตอัฏฐโตพุทธานิเสวะอุปัฏฐารูปานิสะโตทุกระสะกายะหุติพุทธานิเสวะบุญโยฏฐิเลบะโตทีละกะอุปัฏฐารูปานิสะ บุญโยฏฐิเลบะก็มีด้วยภิพพ์บ่ตั้วจักก็อุปัฏฐายุทโธทีละก้องทีบุญโยฏฐิเลบะฏฐิเลบะก็มีด้วยภิพพ์บ่ตั้วได้อุปัฏฐายุอะนี่บุทธะยุอุปัฏฐายุเดก็วุฑฺโธโลขอบาระถ้าเกิดตุฏฐานเจตนารณีโลขอบาระเนาะบ่งี้รออภิธรรมเจตนารณีก็รอวุฑฺโธยุก็ปนกุศีโลสรอ6မျိုးเป็นสิเดสักขวุฑฺโธเมษิอัจจี သောတဝုဒ္ဓနာအတိဂာနဝုဒ္ဓနှကောင်းအတိဇေဝဝုဒ္ဓလျာအတိကာယဝုဒ္ဓကိုအတိနောက်အရိယဝုဒ္ဓယောပေါင်းလိုက်တော့ဝုဒ္ဓယောပနကုစီလေ6ခုဘာဖြစ်လို့ဘုရားရှင်ကအဘိဓမ္မာမှာ6ခုဟောတယ်လို့မေးစရာရှိတယ်အကြောင်းကအဘိဓမ္မာဒေသနာတော်ဆိုတာကစုရာကတိကျတဲ့အတိဘေကိုဖွင့်ဆိုတဲ့ဒေသနာတော်ဖြစ်တယ်ဒီတော့ သကဝင်ဥဆောင်နေတဲ့နန္တရားရှိလုံးကသကဝုထုယောကိုပဲမိဖြစ်တယ်ဒါကြောင့်သူ့ကိုဝုထုလို့တည့်ရဟောတယ်အလားတူပဲသောတာဝင်ဥဆောင်နေတဲ့နန္တရားရှိလုံးကလည်းသောတာဝုထုကိုမိဖြစ်တယ်ဇေဝဝင်ဥဆောင်နေတဲ့နန္တရားရှိလုံးကလည်းဇေဝဝုထုယောကိုပဲမိဖြစ်တယ်ကာယဝင်ဥဆောင်နေတဲ့နန္တရားရှိလုံးကလည်းကာယဝုထုကိုပဲမိဖြစ်တယ်မနောတ္တမနောဝိညာဏတ္တဥဆောင်နေတဲ့နန္တရားစုတွေကလည်းဟရိယဝုထုယောကိုပဲမ
ထုလို့မခေါ်ဘူးတဲ့ဘုဒ္ဓယုတ်ဥပါဒယုတ်အလုံးကိုပဲဝုထုလို့ခေါ်တယ်ဘာကြောင့်လဲဘယ်လိုကြောင့်ဝဲပြားသလဲအဘိဓမ္မာဒေသနာတော်ကတိကျတဲ့ meaning ကိုဖော်ပြတယ်သုတ်တန်ဒေသနာတော်ကလုပ်ငန်းခွင်ကိုဖော်ပြတာဖြစ်တယ်လုပ်ငန်းခွင်ကိုဖော်ပြလိုက်တော့ဘုန်းကဘုန်းကြီးတို့ဓကမထန်လမ်းစဉ်အရဓာလေးဘက်ကိုဥတည်ပြီးတော့ဓာလေးဘက်ကိုသိသိလေးသမာဓိကိုအစစ်အစစ်ကျွလွန်လိုက်တာနောက်ဆုံးယုတ်ကလတ်တွေပြီဆိုကြဆုံးနော်မျက်စိကိုလှမ်းကြည့်လိုက်တော့လည်းမျက်စိမှာယုတ်ကလတ်တွေတွေ့တယ်အဲဒီယုတ်ကလတ်တွေထဲကစကုတ္တကကလတ်ပဲဆိုကြဆုံးနော်အဲ့ဒီစကုတ္တကကလတ်ခွဲလိုက်တော့သဘောတရားဘယ်နှခုရှိလဲ10ခုနော်ပထဝီအာဘောတိဇောဝါယောအစဉ်အနယတဩဇာဇီဝိတစကုပတာဒဆိုပြီးတော့ယုတ်သဘောတရားဘယ်နှခုရှိလဲ10ခုအဲ့ဒီထဲမှာစကုပတာဒဒီသာလင်စကုထုယုတ်ဖြစ်တယ်ကျန်ဒီတဲ့ယုတ်တရား5မျိုးကစကုယုတ်တို့ဝုထုယုတ်တော့မဟုတ်ဘူးသို့တော့စကုဝုထုယုတ်ခေါ်တဲ့စကုပတာဒလေးကိုသိကျင်တဲ့ပုဂ္ဂိုလ်ကဒီကလတ်ကိုပထမမြင်အောင်ရှုရတယ်စကုဋ္ဌတကကလတ်ကိုပထမမြင်အောင်ရှုရတယ်မြင်ပြီးတဲ့အခါမြင်ုံနဲ့စကုဟုတ်တယောက်ကိုသိပလားမသိသေးဘူးထပ်ပြီးတက်ခွဲရတယ်နော်ကလတ်တခုမှသဘောတရားရုပ်သဘောတရားဘယ်နှခုရှိလဲ10ခုအဲ့ဒီ10ခုကိုတက်ခွဲရတယ်တက်ခွဲလိုက်တဲ့အချိန်ကကြတော့မှအဲ့ဒီအခါကျမှဒီစကုအကြည်ဓာတ်ကလေးကိုခွဲခြားစစ်ပြပြီးသိမှာအဲ့ဒီလိုခွဲခြားစစ်ပြသိနိုင်ရဲ့အတွက်ကြံနေတဲ့ဒီစကုတ္တကကလအတွင်းမှာတည်ရှိတဲ့ရုပ်တွေကိုတလုံးစီတလုံးစီခွဲခြားစိတ်ဖြာပြီးရှုဖို့မလိုဘူးလား
လိုအပ်နေတယ်အဲ့ဒါကြောင့်သုံးတန်ဒေသနာတော်ကြီးကအလုတ်လုတ်တယ်အလုတ်လုတ်တဲ့အခါမှာဒီလိုခွဲခြားစိတ်ပြန်ပြီးရှုနိုင်မှသက္ခုဝုဒ္ဓယောကိုသိမှဖြစ်လို့အဲ့ဒီလိုခွဲခြားစိတ်ပြန်ပြီးရှုတဲ့အပိုင်းမှာသက္ခုဝုဒ္ဓယောကလေးတစ်ခုတည်းမရှိဘဲသက္ခုဝုဒ္ဓယောနဲ့ကလတ်တစ်ခုအတွင်းမှာပြန်တူဖြစ်ပေါ်သွားတဲ့ယုတ်တရားတွေကိုပါအလုံးခွဲခြားစိတ်ပြန်ပြီးရှုပါလို့ဒီလိုသိစေလေတဲ့အတွက်ဣတိသမေဝိညာဏဣဋ္ဌသိတံဣဋ္ဌပฏิပတ္ထံငါရဲ့ဒီဝိညာဉ်သည်ဤသက္ခုဤဝုဒ္ဓယောကိုမိတွယ်ပြီးဖြစ်ပေါ်နေတယ်ဤဝုဒ္ဓယောနဲ့ဆက်ဆက်ပြီးဖြစ်ပေါ်နေတယ်လို့ဒီလိုမြတ်စွာဘုရားဟောကြားတော်မူခြင်းဖြစ်ပါတယ်ဆိုပြီးရှင်းထားနော်အဲဒီတော့ဒီဝုဒ္ဓယောတွေကိုထပ်ခွဲကြည့်လိုက်တော့ဒီသက္ခုတက္ကကလမှာပထမဤအဘောဓိသောဝါယောခေါ်တဲ့ဓာတ်ကြီးလေးပါပါတယ်အဲဒီဓာတ်ကြီးလေးပါကဘုဒ္ဓယောကိုခေါ်တယ်ဘာဖြစ်လို့သူတို့ကိုဘုဒ္ဓယောခေါ်လဲသင်္ချာတဲ့ယောကြီးဖြစ်လို့နော်မာရဆိုလည်းမတင်စားဘူးလားထင်စားတယ်ယောစီရာဖွဲ့စီရာကလည်းထင်စားတယ်ပူရာအိရာကလည်းထင်စားတယ်ထောက်ထတွန်းတာတွေကလည်းထင်စားတယ်ထင်စားတဲ့အတွက်ကြောင့်ဉာဏ်အသိဉာဏ်မှာထင်စားတဲ့ယုတ်တွေဖြစ်လို့သူတို့ကဘုဒ္ဓယုတ်ဉာဏ်နေတဲ့ယုတ်တွေကဒီဘုဒ္ဓယုတ်လို့ခေါ်ဆိုအပ်တဲ့ဓာတ်ကြီးလေးပါးကိုမှီတွဲပြီးဖြစ်ပေါ်သွားတဲ့ယုတ်ဖြစ်လို့ဥပါဒယုတ်လို့ခေါ်တယ်အဲ့ဒီဘုဒ္ဓယုတ်ဥပါဒယုတ်တွေခွဲခြားစိတ်ပြရှုနိုင်မှဆက်ကဝုဒ္ဓကိုတဏ္ဍနာနားလည်မယ်သောတဝုဒ္ဓအစရဲ့ဉာဏ်နဲ့ဝုဒ္ဓယုတ်ဒီမှာလည်းပုံစံတူပဲဒါကြောင့်သုတ်တံဒေသနာတော်ဤကအလွတ်လုတဲ့ဤဖြစ်တော့ဝုဒ္ဓအယဘာတွေကိုရှုရမှာလဲဘုဒ္ဓယုတ်ဥပါဒယုတ်အလုံးကိုပဲရှုရပါတယ်အဲ့ဒါကြောင့်ဒီဘက်မှာယုံနာခွဲတော့ခွန်ကြီးတို့ဇန္တန်ရ34လုံးကဟရိယဝုဒ္ဓယုတ်ကိုပြီးပြီးဖြစ်တယ်ဟရိယဝုဒ္ဓကလည်းဟရိယဓတ္တကကလအနေနဲ့ဖြစ်တယ်အဲ့ဒီဟရိယဓတ္တကကလတက်ခွဲလိုက်တော့သဘောတရားဘယ်နှခုရှိလဲ10ခုပထဝီယဘောတိသောဝါယောအစိဏယတောဩဇာဇီဝိတဟရိယဝုဒ္ဓဆိုပြီးတော့ယုတ်သဘောတရား10ခုအဲ့ဒီ10ခုကိုဓာတ်ခွဲလိုက်တဲ့အခါကျမှဟရိယဝုဒ္ဓယုတ်ကိုကြံကြံနဲ့နဲ့သိအဲ့ဒီလိုသိဖို့အတွက်ဟရိယဝုဒ္ဓနဲ့ကလတ်တူယုတ်တရားတွေဘုရားပူတွဲပြီးသိသိပြီးရှုပွားရပါတယ်နော်အဲ့ဒီလိုရှုတဲ့အပိုင်းမှာဓာတ်ကြီးလေးပါးကဘုဒ္ဓယုတ်ကြံနေတဲ့ယုတ်သဘောတရား6မျိုးကဥပါဒယုတ်ဖြစ်တယ်အဲ့ဒီဘုဒ္ဓယုတ်ဥပါဒယုတ်ကိုခွဲခြားစိတ်ပြပြီးသိအောင်ရှုရတယ်။သို့သောအဲ့ဒီနောက်နဲ့လုံလောက်သလားဆိုတော့မလုံလောက်ပါဘူးနော်။မျက်စိမှာသက္ကုတ္တကကလပ်ပဲတစ်ခုပဲရှိသလား။မဟုတ်ပါဘူး။ကလပ်တွေကအများကြီး။အဲ့ဒါတွေပါရောနှောပြီးသိစီရတယ်။ဘာဖြစ်လို့လဲ။ဒါကသက္ကုတ္တကကလပ်၊ဒါကသက္ကုတ္တကကလပ်မဟုတ်ဘူးဆိုတော့ခွဲခြားစိတ်ပြပြီးသိအောင်ထပ်ပြီးရှုရတော့ယုတ်ကလပ်အမျိုးအစားမျက်စိမှာ6မျိုး။6မျိုးလုံးကိုပဲခွဲခြားစိတ်ပြပြီးရှုရတော့ယုတ်သဘောတရားက54အဲ့ဒီ54မျိုးသောယုတ်တရားတွေကယုတ်တရားအစုပုံဖြစ်ပါတယ်နော်အလားတူပဲနှလုံးအိမ်မှာလည်း54မျိုးသောယုတ်တရားတွေရှိတယ်အဲ့ဒါကယုတ်တရားဇန္တန်တရားတွေကနန္တရားယုတ်တရားနန္တရားယုတ်တရားနန္တရားဆိုပြီးဒီလိုပူးတွဲပြီးသိသိရပါတယ်ဒါစိတ်ညက္ခဏာတိုင်းမှာလိုက်ပြီးသိသိရမယ့်အလုံးကားပဲဖြစ်တယ်သို့တော့ဘုလောင်ပြောင်းယုံတဲ့သဘောပေါက်တဲ့ယောဂီလည်းရှိခြင်းရှိမယ်သဘောမပေါက်တဲ့ပုဂ္ဂိုလ်တွေကတော့လက်တွေ့ဆရာသမားနဲ့ချင်းကပ်ပြီးလေ့လာဖို့လိုပါလိမ့်မယ်နော်အဲ့ဒီယုတ်နံကိုမူတွဲသိသိပြီးတဲ့အချိန်ခံကြတော့မှနောက်တစ်ဆင့်ပါလို့ရလေနာမရူပဝဝဋ္ဌာဏယုတ်နံကိုပိုင်းခြားမှတ်သားတယ်ဘယ်လိုပိုင်းခြားမှတ်သားလဲဒီယုတ်နံဒီထဲမှာယောက်ျားမိမပုဂ္ဂိုလ်တ attva လူနာမြမဆိုတာရှိသေးလားမရှိတော့ဘူးကလအမှုံလေးတွေပဲကလအမှုံတက်ခွက်လိုက်တော့ယုတ်သဘောတက်တဲ့နံသဘောတက်တဲ့နော်အဲ့ယုတ်သဘောတက်တဲ့နံသဘောတက်တဲ့ထဲမှာယောက်ျားမိမပုဂ္ဂိုလ်တ attva လူနာမြမရှိသလားမရှိဘူးအသက်ကောင်လေးပြာကောင်ဝိညာဉ်ကောင်အတ္တကောင်ဆိုတာလေးကိုရှိလားမရှိဘူးမပျက်စီးပဲအကျဉ်းခဲအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တဆိုတာလည်းအဲ့ရုပ်တင်နန္ဒီထဲမှာမရှိဘူးအဲ့ဒါကြောင့်ယောက်ျားမိမပုဂ္ဂိုလ်တ attva လူနာပြုမှာအတ္တမရှိယုံနံမြတ်သာရှိ၏လို့ဒီလိုပိုင်းခြားမှတ်သားရပါတယ်ဒါကိုနာမရူပဝဝဌာဏဉာဏ်လို့လည်းခေါ်တယ်တချို့နေရာမှာနာမရူပပရိစ္ဆေဒဉာဏ်နာနှင့်ယုတ်ကိုပိုင်းခြားယူတတ်တဲ့ဉာဏ်လို့ဒီလိုလည်းခေါ်ပါတယ်နော်အဲ့ဒီလုပ်ငန်းခွင်ပြီးတော့ဒီလောက်နဲ့နာမရူပပရိစ္ဆေဒဉာဏ်လုပ်ငန်းရပ်ပြီးပြီလားဆိုတော့မပြီးသေးပါဘူးနော်တဏိပဋ္ဌာန်ဒေသနာတော်ကိုပြန်ကြည့်ပါမြတ်စွာဘုရားကဘယ်လိုဟောလဲဣတိအစ္စတံဝါကာယကာယ ानु ပတိဝိဟရတိဘိဒ္ဓဝါကာယကာယ ानु ပတိဝိဟရတိအစ္စတံဘိဒ္ဓဝါကာယကာယ ानु ပတိဝိဟရတိအစ္စတံမှာလဲရူပကာယနာမကာယတွေကိုအဖမ်းမအထက်တက်စုပသုံးသပ်ပြီးနေပါဗိဓမှာလဲရူပခាយနာမခាយတွေကိုအကျဉ်းဖန်များစွာထက်ခက်ထက်ခက်စုပသုံးသပ်ပြီးနေပါအိဇဒဗိဓနှမျိုးလုံးမှာလဲတထိုင်အတွဲမှာရူပခាយနာမခាយတွေကိုကျဉ်းဖန်များစွာထက်ခက်ထက်ခက်စုပသုံးသပ်ပြီးနေပါဆိုပြီးတော့ဒီလို
ဘုရားကညွှန်ကြားထားတယ်နော်မြတ်စွာဘုရားကအဲ့ဒီလိုညွှန်ကြားထားတော့အစ္ဆဒအရင်နာမကဘိဓာကိုလည်းလှမ်းရှုရတော့ဘာကြောင့်ဒီဘိဓာကိုဘုရားရှင်ကအရှုခိုင်းလဲဒကာကြီးတွေလူမကြီးတွေဘယ်လိုများသဘောပေါက်လဲဒကာကြီးတွေကုကုကိုရင်ချစ်မြတ်နိုးတာမဟုတ်ဘူးသူတို့ဘာတွေကိုလည်းချစ်မြတ်နိုးမှုမရှိဘူးလားရှိနေတယ်အဲ့ဒါကိုဘုရားကတိုက်ထုတ်တယ်နော်ခန္ဓာမိမိခန္ဓာကိုယ်မှာယုံနာအစုပုံနာရှိတယ်ဆိုတာသိပြီးရင်တို့ကအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးထံတင်ပြီးတော့ဝိပဿနာရှုမှဖြစ်တယ်။အဲ့လောက်နဲ့တဏှာကပြိုမလားဆိုတော့မပြိုဘူးသူကသိခေါင်းမာတာဟုတ်တယ်မဟုတ်လား။ခေါင်းမာတာဖြစ်တယ်တော့သူ့ကိုဖြိုခြင်းတော့မိဋ္ဌာကိုလည်းလှမ်းရှုရတယ်။မိဋ္ဌာရှုလိုက်တဲ့အချိန်မှာမိဋ္ဌာသက်ရှိလဲတွေ့တာတယ်သက်မဲ့လဲတွေ့တာတယ်။စတာလင်ပေါင်းဆိုရင်လည်းမတွေ့တာဘူးလား။တွေ့တာတာပဲရှူရင်းငွေရင်းဆိုရင်တော့ကမေဆွဲထားလိုက်တာတန်လန်းကြီးအများကြီးပဲဟုတ်တယ်မလားသူကသဘောကျနေတာဟုတ်တယ်မလားတွဲတန်းနေတယ်တွဲတန်းနေတာအဲ့ဒီတွဲတန်းမူလေးတွေကိုပြတ်တော့ဟာဆွေးဆိုတာမရှိဘူးရှိနေတာကယုတ်တရားအစုပ်ပုံပဲအဲ့တော့သိအောင်ပဲလို့ရှိမှုလေအဲ့ဒီဆွေးလို့ခေါ်တဲ့ပစ္စည်းဝတ္ထုမှာဒီရှိတဲ့တန်လင်းဘက်ကိုစသိသိရပါဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်သိသိမလဲဆိုတော့ဘုန်းကြီးတို့အနိကဆုံးကနေစသိပြရဥပမာဝတ်ထားတဲ့အုံကိုလက်ကလေးနဲ့ထိထန်ကြည့်ပါမာရတဲ့သဘောကျတဲ့သဘောလေးတဲ့သဘောတွေရှိတယ်။သို့မဟုတ်ပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောတွေရှိတယ်။ယုတ်စည်းတဲ့သဘောဖွဲ့စည်းတဲ့သဘောရှိတယ်။ပူတဲ့သဘောအေးတဲ့သဘောရှိတယ်။ထောက်တဲ့ကျွန်းတဲ့သဘောတွေရှိနေတယ်။အဲဒါကိုသိကျင်တယ်ဆိုလို့ရှိရင်ပထမသမာဓိကိုအစဉ်စဉ်ပြန်ထူထောင်လိုက်နော်။အာနန္ဒာသရုတ်တဆန်သမာဓိကဲ့သို့သောသမာဓိတစ်ခုကိုထူထောင်ပြီးတဲ့အချိန်ခါကျတော့မလုပ်မလဲ။မိမိခန္ဓာကိုယ်မှာဓာတ်လေးပါပြန်သိသိပြီးတော့ကလတ္တိ ద్వార 6ပါးနဲ့52ခုထပ်သရှိတဲ့ယုတ်တွေကိုပြန်သိသိပါအဲဒီလိုယုတ်တရားယုတ်တရားလို့သိသိပြီးတဲ့အခါဉာဏ်အလင်းရောင်တွေကအကောင်းနေပြီထိုချင်းကမှမိမိဉာဏ်အလင်းရောင်ရဲ့အကူအညီဖြင့်မိမိဝတ်ထားတဲ့ဩဇာကိုလက်ကလေးနဲ့ဖြည့်ပြီးတော့အဲဒီနေရာမှာဓာတ်လေးပါသိသိကြည့်သိသိလို့ရတယ်နော်မဉ္ဇဉ်လေးပြောချုပ်ပေါ်ညစီဘစီပွေထော်တွန်းဆိုတဲ့ဓာတ်လေးပါကိုသိသိလိုက်လို့အောင်မြင်ပြီဆိုရင်တမာတိကိုနည်းနည်းလေးဓာတ်လေးပါအာယုပြီးထောင်လိုက်တာနဲ့ရှိရှိသမာဓိတွေရဲ့အာကြည့်သောမြေအဥပနိတ္တယပစ္စယတ္တိဖြင့်ယေစုပြုပေးမှုအရှင်ဝါကိုဆက်ခံထားရတဲ့ဒီသမာဓိကမကြမီအတွင်းမှာပဲဒီအဝတ်ကိုမတွေ့တော့ဘဲနဲ့ကလတ်အမုံလေးတွေဖြစ်သွားတာခွေ့အဲ့ဒီကလတ်အမုံလေးတွေတက်ခွဲကြည့်ကလတ်တစ်ခုတစ်ခုမှာပထဝီအာဘောတိသောဝါယောအစဉ်အနယတာဩဇာဆိုပြီးသဘောတရား၈ခုစီရှိတယ်အဲ့ဒီကလတ်တစ်ခုမှာရှိတဲ့တိသောတက်ကနောက်ထပ်ယုတ်ကလတ်အသစ်တစ်ခုထပ်ဖြစ်အောင်ယေစုပြုသွားတယ်မပြည့်စည်ခင်လေးမှာအလားတူပဲအိတ်ကလတ်တစ်မှာပါတယ်ဒီသောကလည်းနောက်ကလတ်တစ်ခုနောက်ကလတ်တစ်ခုဒီလိုစင်ငယ်စင်ငယ်ရှင်းသူပြုတ်လိုက်တဲ့အတွက်အစစ်မပြတ်ဒီအဝတ်ကိုအဝတ်လိုပဲမြင်နေရတယ်။သို့သောကျေးဇူးမပြုတ်တော့ဘူးဆိုရင်ဘာဖြစ်လဲ။ဒီအဝတ်ကဟောင်းနှံသွားပြီးဆွေးမြေ့သွားပြီးတပြေးပြေးပျက်စီးသွားပြီ။အဲ့ဒီအဝတ်မှာတည်ရှိတဲ့ရုပ်တရားတွေကိုသိသိလို့ရတယ်နဲ့ဒီရုပ်တရားတွေဟာဖြစ်ပြီးတယ်နဲ့ပြည့်နေတယ်ဆိုတာကိုညနေမှာပေါ်လာတယ်။ဘောလာရင်တို့ကိုယုတ်တရားယုတ်တရားလို့သိသိအစ္ဆဒတ်ကိုတလက်ပြန်ပြီးတော့ယုတ်တရားကိုပြန်သိသိရတယ်။အစ္ဆဒတ်တလက်ဗိဒ္ဓတလက်ကျင့်ဖွဲ့မြတ်စွာဘုရားထက်ကထက်ကဒီလိုသိသိရတယ်။ဘာကြောင့်လဲ။ယောဂီတော်များများကိုခွန်ကြီးလည်းသူတေသနာပြုကြည့်ပါတယ်။အဲဒီလိုအစ္ဆဒတ်ဗဟိတကျင့်ဖွဲ့မြတ်စွာထက်ကထက်ကသိသိလိုက်တဲ့အချိန်ခါကျမှလင်းအောင်ကြီးတွေကပို့ပြီးတော့တောက်ပတ်လာတယ်။ဉာဏ်တွေကလည်းပို့ပြီးတော့ထက်မြက်လာတယ်။အဲဒီလိုဉာဏ်ထက်မြက်စေခြင်းနာကလည်းအကြောင်းတစ်ခုလင်းအောင်ကြီးတွေပို့အကောင်းလာတဲ့အတွက်အသိဉာဏ်တွေပို့ပြီးတန်ရှင်းမယ်ဆိုတာလည်းအကြောင်းတစ်ခု။ဒီအကြောင်းတွေကြောင့်မြတ်စွာဘုရားကအစ္ဆဒတလက်ဗိဒ္ဓတလက်ဒီဖာမြတ်စွာသိသိဖို့ညွှန်ကြားတော်မူခြင်းဖြစ်ပါတယ်နော်ဒီအိုးမှာဓလိဘသိသိလို့အောင်မြင်ပြီဆိုလို့ရှိရင်မိမိထိုင်ထားတဲ့ကျမ်းပဲဆိုတတ်ပါတော့နော်အဲ့ဒီကျမ်းမှာလည်းအလားတူပဲဓလိဘသိသိကြည့်ကျမ်းကိုမတွေ့တော့ဘဲနဲ့ယုတ်ကလအပုံလေးတွေပဲတွေ့မယ်အဲ့ဒီမှာလည်းဥဒ္ဒဇယုတ်ပဲဒီသောကြောင့်ဖြစ်နေတယ်အဲ့ဒီယုတ်ရားတွေကိုသိသိပြီးတော့အစ္ဆဒတလက်ပြန်သိသိလက်ဗိဒ္ဓတလက်သိသိလက်အဲ့ဒီနည်းအဖြစ်အစောတစ်ခုလုံးကိုတည်ရှိတဲ့အစောတစ်ခုလုံးမှာတည်ရှိတဲ့ဓလိဘကိုသိသိကြည့်ပါအစောကြီးမတွေ့တော့ဘူးဘာတွေ့မလဲကလတ်အမှုံလေးတွေရဲ့အပေါင်းစုပဲတွေ့အဲ့ဒီကလတ်တွေဓာတ်ခွဲရင်လည်းသက်မဲ့လောကမှာတော့ဥဒ္ဒဇယုတ်နေပဲနော်ဒီသောဓာတ်ကြောင့်ဒီပဲဖြစ်နေတာပဲအဲ့ဒီနည်းစနစ်အားဖြင့်ဒီပြင်းပြင်းမြေကြီးကိုမြေကြီးမှာတည်ရှိတဲ့ဓလိဘသိသိကြည့်မြေကြီးမတွေ့တော့ဘူးယုတ်ကလတ်အမှုံလေးရဲ့အပေါင်းစုပဲတွေ့အဲ့ဒီယုတ်တရားတွေသိသိပြီးအစ္ဆဒတလည်းဗိဒ္ဓတလည်းယုတ်တရားတွေသိသိပါအဲ့ဒီနည်းစနစ်အပြင်သစ်ပင်ရေမြေတောတုံဒီလောကလုံးကိုတစ်ပြေးပြေးအစ္ဆဒတ်ရှုလိုက်ဗိဒ္ဓရှုလိုက်ထက်ကထက်ကရှုလိုက်ရဲ့ဒီလောကလုံးသက်မဲ့လောကဘာကိုပဲကြည့်ကြည့်အကုန်လုံးယုတ်ကလအမှုန်တွေရဲ့အပေါင်းအစုပဲဆိုတော့သွားတွေ့မယ်အဲ့ဒီချိန်ခါမှာ level ဆွဲထားတဲ့ဆွဲကြိုးလေးရှုကြည့်ပါကောင်းကောင်းကြီးသိမယ်နော်
Swajole gulambi daliba dedi jilai kala amongli riba. Eri kala amongli dakwa jilai dumonia siku bedrole pibi biani da nisa jari be. Kima daminya lakana sura pola bade daminya sura ga gulung tu doare. Pramada de sana ma shuyang wuyelo masirobu. Asau yelo masirobu gulunga kala amongli amongsu be. Di kala di dakwa lai dumonia siku. Siku jilai juru be. Eri siku ni biasi doare. ဖြစ်ပြီးပြင်းနေတဲ့အနိစ္စတရားတွေပဲဆိုတော့သွားတွေ့တော့အဲ့ဒီအချိန်ခါမှာတရင်ကအဖြစ်သူတို့ဘုံမှာငါဟာပဲလို့စွန့်နေတဲ့အစွန်းလေးတွေနည်းနည်းတော့ရော့တယ်နည်းနည်းတော့ရော့တယ်လို့ပြောတာเนาะမြန်မြန်ရော့တယ်လို့ဘုန်းကြီးမပြောသေးဘူးเนาะအဲ့ဒါမဟုတ်လားအဲနည်းနည်းတော့ရော့သွားတယ်အဲ့ဒီရနေပြီးတော့မှတခါတစ်ဆင့်ပြန်ပြီးတော့မလုပ်နဲ့တက်စီလောကကိုလှုပ်ရတယ်တက်စီလောကလှုပ်လိုက်တဲ့အ
ော့ရှိတယ်နော်အဲ့တော့တို့ကြောင့်မျက်ရည်တွေခြံရည်တွေကျနေဝင်အဖိုးကြီးရှာလို့မတွေ့လို့ဆိုတော့ကြောင့်ငိုနေအောင်ဟုတ်တယ်မလားအဲ့ဒီတော့ဒီမိဋ္ဌာချင်းတွေ့လို့သမ္မာမောဟစုခြုံကုန်ပြီးရှိရတယ်သာဝကပါရမီညာအရာမှသတ္တန္တနာခတိတပ္ပသမေပရတ္တန္တနာခတိစတေတံတန္တနာဝိဘကအခတဝါဘိဓဘာဝတမင်ညတော့သမတနာအញ្ញံတဝကနံသမတနာစရောဆိုပြီးတော့ဟောအနုဘရသုတ်တံတိကမှာဖွင့်ဆိုထားပါတယ်နော်ဥပရိပန္နတာပါဠိတော့အနုဘရသုတ်တံတိကမှာပဲ။ဘာပြောတာလဲလို့ဆိုတော့မိမိတဏ္ဍမတည်ရှိတဲ့ယုတ်တရားအလုံးကိုတော့ခွဲခြားစိတ်ပြန်ပြီးသိသိပါညာနဲ့ပိုင်းခြားယူပါ။သူတို့ဘတဏ္ဍမတည်ရှိနေတဲ့ယုတ်တရားတွေကိုတော့ဘိဓဘာဝတမင်ညတော့သမတနာတဏ္ဍနာဝိဘကအကတောတဏ္ဍံခွဲခြားဝေဖန်မှုမပြုတ်ပါနဲ့။ဒါကဘသူပဲဒါကယောက်ျားပဲဒါကမိမပဲဒါကဘသူပဲဒါကသားပဲသမီးပဲစသဖြင့်ဒီလိုတဏ္ဍာနေခွဲခြားဝေဖန်မှုမပြုတ်ရနဲ့တဏ္ဍာခွဲခြားဝေဖန်မှုမပြုတ်ပဲဗိဓဘာဝတံမြင့်တော့ဗိဓချင်းတူလို့တဏ္မာပေါင်းစုခြုံကုန်ပြီးတော့သမတနာရှုပွားသုံးသပ်ပါဆိုပြီးဒီလိုဖော်ပြတယ်နော်အဲဒါကြောင့်ယောက်ျားမိမပုဂ္ဂိုလ်တ attva လူနာပြန်မှာမခွဲတော့ပဲဗိဓချင်းတူလို့နော်ဗိဓမှာတည်ရှိတဲ့မျက်လုံးဆိုကြပါတော့မိမိမျက်လုံးမှာဓာလေးပါသိသိလိုက်တော့ကလအဖုံတွေတွေ့တော့54မျိုးသောရုပ်တွေသိသိပြီးတဲ့အခါဗိဓမှာလည်းမျက်လုံးတစ်ခုပေါ့ဘလို့မျက်လုံးရလို့မဆုံးလို့ဘူးနော်ဓာလေးပါသိသိပြီးရှုကြည့်ကလအဖုံပဲတွေ့မယ်အဲ့ဒီကလတွေမှာတန်ခွဲ54မျိုးသောရုပ်ပဲအဲအစ္ဆဒတလည်းဗိဓတလည်းယုတ်တရားလို့သိသိဒွါရ6ပါးလုံးပုံစံတူပဲသိသိကြည့်ပါ52ကုဋ္ဌသားတွေလည်းပုံစံတူသိသိကြည့်ပါအောင်မြင်ပြီဆိုလို့ရှိရင်တော့မိမိခန္ဓာကိုယ်မှာဒွါရ6ပါး52ကုဋ္ဌသာရှိတဲ့ယုတ်အလုံးကိုခြုံငုံပြီးယုတ်တရားလို့သိသိသလိုဗိဓမှာလည်းပုဂ္ဂိုလ်တ attva မခွဲပဲယုတ်တရားလို့ခြုံငုံပြီးတော့သိသိကြည့်လိုက်နော်သိသိလို့အောင်မြင်ပြီဆိုရင်ပေါ့အနည်းကလည်းတစ်ပြေးပြေးအဝေးအထိလှုပ်ပြရတယ်နော်ဥပမာကျောင်းဝင်းအတင်းသိသိလို့အောင်မြင်တယ်ဆိုတော့ကျောင်းဝင်းအပြင်ဘက်လောက်အထိလှုပ်ကြည့်လိုက်နော်ပုဂ္ဂိုလ်တ attva တွေတွေ့လို့ရှိရင်ဓလိပါသိသိလိုက်ကလပ်အပေါ်မှာတွေ့နော်အဲ့ဒီမှာလည်းယုတ်တရားလို့အဲ့ဒီလိုသိသိတစ်ပြေးပြေးနဲ့ချက်တော့လိုက်တာစัจ java လာတစ်ခုလုံးပေါ့နော်ဘယ်ကိုပဲကြည့်လိုက်ကြည့်လိုက်ယောက်ျားမိမပုဂ္ဂိုလ်သတ်တော်မတွေ့တော့ဘဲနဲ့ယုတ်တရားအစုဘုံကြီးပဲတွေ့လိုက်မယ်အဲဒီလိုယုတ်တရားအစုဘုံကြီးတွေ့လိုက်တဲ့အချိန်ခါကျတော့မိမိကမေတ္တာဘာဝနာကမ္မထံကိုစနစ်တကျစီးပြန့်ထက်တဲ့တရားကောင်းဖြစ်လို့အနန္တစัจ java လာအထိမေတ္တာဘာဝနာကမ္မထံကိုစီးပြန့်နိုင်တဲ့တရားကောင်းဖြစ်ခဲ့မယ်ဆိုရင်အနန္တစัจ java လာအထိဖြန့်ကျက်ပြီးတော့ယုတ်တရားတွေကိုသိသိကြည့်ပါအောင်မြင်ပါလေနော်စွမ်းအားရှိတယ်ပေါ့နော်အဲ့ဒီလိုသိသိလို့အောင်မြင်ပြီဆိုလို့ရှိရင်နန္တရားတွေကိုလည်းယောက်ျားမိမပုဂ္ဂိုလ်သတ္တဝါမခွဲပဲအစ္ဆတမဇန္နတရားပထမဇန္နတရားရှုသလိုပထမဇန္နတရားရှုတဲ့အခါဘယ်လိုရှုလဲဥပမာအာနာပါနပထမဇန်ရှုမယ်ဆိုရင်ကြည်နေတော့ပါနေတဲ့အာနာပါနပရိဘာကနမိတ်နဲ့မိမိရဲ့ဘဝမနောကြည်ပူတွဲသိသိပြီးတော့ပထမဇန္နတရားတွေရှုတယ်မရှုခင်မှာဘာလုပ်လဲပထမဇန်ဝင်စားတယ်ဇမ္မထလင်ထားခြင်းဒီဇန္နတရားတွေကိုဘဝမနောကြည်နဲ့အာနာပါနပရိဘာကနမိတ်ကိုပူတွဲသိသိပြီးတော့ရှုလိုက်တယ်ရှုလိုက်တဲ့အချိန်ခါမှာဒီဇန္တရားတွေကိုသိသိရတယ်လို့မိဋ္ဌဘာလည်းဘလူရဲ့အနဘာနပရိဘာကနမိတ်ဘလူရဲ့ဘဝင်မနောအကြည့်ဒီလိုမခွဲနဲ့မိဋ္ဌချင်းတို့လို့ဘဝင်မနောကြီးနဲ့ဒီအနဘာနပရိဘာကနမိတ်ကိုပဲအာယုံယူပြီးတော့ဇန္တရားတွေကိုဆက်လက်သိသိပါအောင်မြင်ပါတယ်မိဋ္ဌမှလည်းဒီလိုဇန်ရနေတဲ့တော်ကောင်းတွေမရှိဘူးလားဆိုတော့ရှိပါတယ်အထူးသဖြင့်တော့ပြမာရီဆိုကြပါလို့နော်ပြမာရီဟာဇန်နဲ့ပဲနေကြတာဖြစ်တယ်ဒီတော်ကောင်းတွေကဇန်တရားတွေကိုအမြဲတမ်းဝင်စားနေတဲ့တော်ကောင်းတွေဖြစ်တော့ဘိဒ္ဓလောကမှာလည်းဒီဇန်ရတဲ့တော်ကောင်းတွေရှိကြပါတယ်နော်အဲ့ဒီဤစနစ်ဖြင့်မိမိရရှိထားတဲ့ဇန်တွေကိုပုံစံအောင်သိသိနိုင်တယ်အလားတူပဲသက္ကုရောဓဝိသိနန္တရားတွေသိသိမယ်ဆိုလို့ရှိရင်ဒီကသက္ကုအကြည်နဲ့ဘဝင်မနောအကြည်သိသိဘုဒ္ဓသိသိမိတဲ့အခါမှာ
ုဂလအမြတ်သူရဲ့အယောင်ကိုအာယုံယူပြီးတော့သက္ကုဒ္ဒရဝိသိနာတရားတွေကိုသိသိတယ်လို့ဗိဓမ္မာလည်းသက္ကုအကြည်နဲ့ဘဝမနောအကြည်ကိုဘုဒ္ဓသိသိဘလူရဲ့သက္ကုအကြည်ဘလူရဲ့ဘဝမနောကြည်မခွဲနဲ့ဗိဓတဲ့သူလို့တမန်ပေါ့စုံချုပ်ကိုရှုတာပဲနော်အဲဒီလိုဘုဒ္ဓသိသိပြီးသက္ကုဒ္ဒရဝိသိနာတရားတွေသိသိနိုင်ပါတယ်နော်အဲဒီလိုယုတ်ဒီနန္ဒီအစ္ဆဒဗိဓတလက်စီသိသိလိုက်ရင်အဲဒီယုတ်ဒီနန္ဒီထဲမှာယုတ်တရားတွေကရူပခန္ဓာဝေဒနာကဝေဒနာခန္ဓာသိညာကသိညာခန္ဓာကြံစရိတ်တွေကသင်္ခါရခန္ဓာအသိစိတ်ကဝิญဉာဏ်ခန္ဓာပေါင်းလိုက်တော့ခန္ဓာဘယ်နှပါးဖြစ်လဲခန္ဓာ၅ပါးပဲအစ္ဆဒဗိဒခန္ဓာ၅ပါးအဝဝဇာသိသိလို့အောင်မြင်ပြီဆိုလို့ရှိရင်ရှစ်သက်ဆက်တက်ပြီးတော့လုံငန်းခွင်ကဘာလုပ်ရမလဲမဟာသီဗရဏသုတ်တံမှာဘုရားရှင်ကညွှန်ကြားထားပါတယ်နော်သမုဒိယဓမ္မနုပါတိဝါကာယတမိဝိဟရတိဝေယဓမ္မနုပါတိဝါကာယတမိဝိဟရတိသမုဒိယဝေယဓမ္မအနုပါတိဝါကာယတမေဝိဟရတိကာယတမေကာယ၌ဝါရူပကာယနာနာမကာယ၌သမုဒိယဓမ္မအနုပါတိဝါဖြင့်ကြောင်းသဘောဖြင့်ဖြင့်ခြင်းသဘောကိုအဖမန်ထထရှုလေရှိသည်ဖြစ်ရမူလေဝိဟရတိနေလေဤကာယတမေကာယ၌ဝါရူပကာယနာမကာယ၌ဝေယဓမ္မအနုပါတိဝါခြုံကြောင်းသဘောဖြင့်ခြုံခြင်းသဘောကိုအဖမန်ထထရှုလေရှိသည်ဖြစ်ရမူလေဝိဟရတိနေလေဤကာယတမိန်ကာယ၌ဝါရူပကာယနာမကာယ၌သမုဒိယဝေယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောခြုံကြောင်းသဘောနှင့်ခြုံခြင်းသဘောကိုအဖမန်ထထရှုလေရှိသည်ဖြစ်ရမူလေဝိခရတိနေလေ၏ဒီလိုမြတ်စွာဘုရားကဟောတာနော်ဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောခြုံကြောင်းသဘောနှင့်ခြုံခြင်းသဘောဆိုပြီးတော့ဒီလို၄ချက်ဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောမှာကဖြစ်ကြောင်းသဘောကပစ္စယတောဥဒိယသတ္တနာလို့ခေါ်ပါတယ်။အကြောင်းတရားအဖြစ်ဖြစ်မှုကိုမြင်အောင်ရှုတယ်။ဖြစ်ခြင်းသဘောကအဲ့ဒီအကြောင်းအကျိုးနှစ်ရလုံးတို့ရဲ့ခဏမဆက်တည်းတည်းဖြစ်နေတဲ့သဘောကိုမြင်အောင်ရှုတယ်။ခြုံကြောင်းသဘောနဲ့ခြုံခြင်းသဘောမှာလည်းခြုံကြောင်းသဘောကအကြောင်းတရားတွေခြုံခြင်းလို့အကျိုးခန္ဓာ၅ပါးယုတ်ဒီနန်းနေခြုံခြင်းမှုကိုမြင်အောင်ရှုရတယ်။ချုပ်ခြင်းသဘောဆိုတာကအကြောင်းအကျိုးခန္ဓာတို့ရဲ့ခန္ဓာမဆက်တည်းတည်းချုပ်ပြည့်နေတဲ့သဘောကိုလည်းမြင်အောင်ရှုရတယ်။ဒါကိုတနည်းပြောမယ်ဆိုရင်တော့ပစ္စယတောဥဒိယဗယဒသနာခန္ဓာတောဥဒိယဗယဒသနာဆိုပြီးဒီလိုနှစ်မျိုးခွဲထားတယ်။အကြောင်းတရားအဖြစ်ဖြစ်မှုပြတ်မှုကိုရှုခြင်းအကျိုးခန္ဓာတို့ရဲ့သို့မဟုတ်ခန္ဓာအဖြစ်ဖြစ်မှုပြတ်မှုကိုရှုခြင်းဆိုပြီးဒီလိုနှစ်မျိုးခွဲထားတယ်။အကြောင်းတရားတွေထင်ရှားဖြစ်ခရင်အကျိုးတရားထင်ရှားဖြစ်ပုံအကြောင်းတရားတွေခြုံငိမ့်သွားရင်အကျိုးတရားခြုံငိမ့်ပုံကိုပထမမြင်အောင်ရှုရတယ်ဒါကကန္တတခုအကြောင်းအကျိုးနှစ်ခုလုံးတို့ရဲ့သို့မဟုတ်အကျိုးခန္ဓာတို့ရဲ့ခန္ဓာမဆက်တည်းတည်းဖြစ်ပြီးပြည့်နေတဲ့သဘောဖြစ်ပြီးချုပ်နေတဲ့သဘောကိုလည်းမြင်အောင်ရှုရတယ်အဲ့ဒီရှုခွက်မှာအကြောင်းတရားထင်ရှားဖြစ်ရင်အကျိုးတရားထင်ရှားဖြစ်ပုံကိုနံပါတ်1မြင်အောင်ကြည့်ရတော့နော်အကြောင်းတရားတွေထင်ရှားဖြစ်လို့အကျိုးတရားထင်ရှားဖြစ်ဖို့မြင်အောင်ကြည့်တော့အဲ့ဒီအပိုင်းမှာပြင်းစရာပရိကညာအကြောင်းတရားတွေကိုသိသိတတ်တဲ့ညာဖြင့်ပိန့်ချယူတတ်တဲ့ညာလည်းပါတယ်။သမထနာညာအကြောင်းအကျိုးနှစ်ရလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပြီးရှုပွားသုံးသပ်နေတဲ့ညာလည်းပါတယ်။ဥရိယပြညာအကြောင်းအကျိုးနှစ်ရလုံးတို့ရဲ့ဖြစ်မှုပြမှုကိုခဏပစ္စုပန်သို့စိုက်သည့်တိုင်အောင်ရှုပွားသုံးသပ်တတ်တဲ့ဥရိယပြညာလည်းပါနေတယ်။ညာသုံးခုစုပေါင်းပြီးဘုရားကဟောထားတယ်။ဟောထားလိုက်တော့အကြောင်းတရားတွေထင်ရှားဖြစ်အကျိုးတရားထင်ရှားဖြစ်ပုံကိုသိအောင်ရှုတဲ့ဒီကံတ္တနဲ့ပတ်သက်လို့မြတ်စွာဘုရားကဘုန်းကြီးတော်ကဟောနေစေဖြစ်တဲ့ဓမ္မစကြာဒေသနာတော်မှာမြတ်စွာဘုရားပဲလို့ဟောလေသမုဒိယသစ္စာဆိုတဲ့နာမည်နဲ့ဟောထားနော်အဲ့ဒီသမုဒိယသစ္စာကိုဓမ္မစကြာဒေသနာတော်မှာဘုရားရှင်ကပဲလို့ဟောလေဣဒံခောပဏဘိခဝေဒုက္ခသမုဒိယအရိယသစ္စာယယန္တနာပောနောဘူယကန္တန္တိရာကတကထတ္တရာတ္တရာဖြစ်နန္တိနိတရားတိတံကမ္မတဏဘဝတဏဝိဘဝတဏဘိက္ခဝေခြေတန်တရားတို့ဣဒံခောပဏဣတိကဒုက္ခသမုဒိယအရိယသစ္စာဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားတိဒါကဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားပဲဒါဆိုတာကဘာလဲယယံတဏအကျဉ်တဏတိဘောနောဘွေကတဖန်ဘဝတိကိုဖြစ်စေတတ်၏နန္တိရာကသာကတနှစ်သက်တွေ့တမမောခြင်းနန္ဒီရာဂနှင့်အတုတကဝဖြစ်၏တတရာတတရာဘိနန္ဒီနိထိုထိုအာယုံထိုထိုဘုံဘဝ၌အလွန်နှစ်သက်မြတ်တို့တတ်၏တဖန်ဘဝတည်းကိုလည်းဖြစ်စေတတ်တယ်နှစ်သက်တွေ့တမှုနန္ဒီရာဂနှင့်လည်းအတုတကဝဖြစ်နေတယ်
ထိုးထိုးဘုံဘဝကိုလည်းအလုံးနှစ်သက်အမြဲတမ်းဒတ်တဲ့တဏှာဆိုတာရှိတယ်အဲ့ဒီတဏှာသည်ဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားဖြစ်တယ်ဆိုပြီးဒီလိုခေါ်ထားတယ်နောက်တစ်ခုအဲ့ဒီတဏှာဟာဘာတွေလဲလို့ပြီးတော့ကာမတဏှာဘဝတဏှာဝိဘဝတဏှာဆိုပြီးသုံးခုခွဲထားတယ်ကာမတဏှာဆိုတာကတော့အာယုံ၅ပါးကာမဂုဏ်တရားတွေအပေါ်၌ကတ္တမေမောနေနှစ်သက်နေတဲ့တဏှာကိုကာမတဏှာလို့ခေါ်
တတ္တရာဗိနန္တိနိ ရူပဗိနန္တိနိ တတ္တကန္တရတ္တဖုဒ္ဓဗဓမ္မဗိနန္တိတိ အထောဆိုပြီးဒီလိုဖွင့်တဲ့အဖွင့်ရကတော့ အာယုံ 6 ပါးလုံးပဲနော် အာယုံ 6 ပါးလုံးအပေါ်မှာတွေ့တာမေမောနေတဲ့တဏှာက ကာမတဏှာ ဘဝတဏှာဆိုတာက ဘဝပတ္ထနာဝတိနာတဲ့ ဘဝပတ္ထနာဝတိနာဥပ္ပန္နတသန္တရဒိဋ္ဌိသာကထသရူပရူပဘဝရာဂတသသာနနိဂန္တိယစေတံအဋိဝဇ္ဇနံဆိုပြီးဒီလိုဖွင့်ထားတယ်။ဘာပြောတာလဲလို့မေးတော့ဘဝကိုလိုလားတောင်းတာသည့်အစွမ်းဖြင့်ဖြစ်ပေါ်လာတဲ့သန္တရဒိဋ္ဌိနှင့်ရှင်တွဲနေတဲ့တဏှာကိုဘဝတဏှာလို့လဲခေါ်တယ်။ရူပဘဝအရူပဘဝတွေအပေါ်မှာတွေ့တံမေမောနေတဲ့တဏှာကိုလည်းဘဝတဏှာလို့ခေါ်တယ်။ ရူပဘဝအရူပဘဝတို့ရောက်ကြောင်းဖြစ်တဲ့ရူပဝဆရဇံအရူပဝဆရဇံဤအပေါ်မှာတွေ့တာမေမောနေတဲ့တဏှာကိုလည်း